အပိနာစင်နေကြတဲ့ပြည်သက်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာပြည်သက်တွေနားဆင်ရမယ့်ဇာတ်လမ်းလေးကတော့စာရေးသူကိုပိုက်ရေးသားထားတဲ့ရတနာမြင့်နဲ့ထူးဆန်းသောကြောင်းနဲ့များဇာတ်သိမ်းပိုင်းကိုနားဆင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဇာတ်လမ်းကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာဖြစ်ပြီးတော့ဇာတ်လမ်းလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားဖွယ်ရာဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအသစ်တင်ထဲမှာသိရှိရဖို့အတွက်လည်းဘီနာကနူတီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာဘင်းမြင့်လိုင်ပြောတော့မှပဲကျွန်တော်တို့တွေကသတိထားမိသွားပါတယ်ဟုတ်တယ်ဗျဘေးနားကနေလမ်းလွှဲတာလည်းမသိဘူးနော်မဖြစ်နိုင်ပါဘူးဗျာဒီလမ်းကစစ်မဲ့လမ်းပဲဗျကဲပါဗျာလမ်းဆုံးတော့လေရွာတွေးဆိုသလိုပေါ့ဗျအဲ့ဒီလိုပြောပြီးကျွန်တော်ဟာရှေ့ကနေဦးဆောင်ပြီးတော့ရှောက်ခဲ့ပါတယ်ရှောက်တာရှောက်နေရပါမယ်စိတ်ထဲမှာတော့ခူလူဖြစ်နေခဲ့ပါတယ်အဲ့ဒီလိုရှောက်လာရင်ဘဘိုးဝါတော်တနေရာကိုရှောက်လာခဲ့ပြီးဘဘိုးဝါတော်ဖြစ်တာကြောင့်အောက်ပေါင်းကလည်းရှင်းနေပါတယ်ဒီချိန်မှာပဲဝါရဲ6တီပေါ်မှာနင်းလျှောက်လာတဲ့အတန်ကိုကြားတာကြောင့်လှည့်ကြည့်လိုက်တဲ့အခါမှာတော့လူတစ်ယောက်ပါအဲ့ဒါနဲ့ကျွန်တော်တို့ကိုလိုက်မိစေဖို့အတွက်ကျွန်တော်တို့ရဲ့ရှောက်တဲ့လှမ်းတွေကိုအရှိန်လျှော့လိုက်ပါတယ်ကျွန်တော်တို့ကဒီလိုရှော့ပုံမျိုးနဲ့ဆိုရင်တော့အဲ့ဒီလူကနောက်တဲ့7မိနစ်လောက်ဆိုတော့ကျွန်တော်တို့ကိုမိလာမှာဖြစ်ပါတယ်ဒါပေမဲ့မိနစ်20လောက်ထိမိလာခြင်းမရှိတာကြောင့်လှည့်ကြည့်လိုက်တဲ့အခါမှာတော့ငကိုအကွာဝေးတိုင်းပဲရှိနေခဲ့ပါတယ်တကယ်တော့သူလမ်းလျှောက်တဲ့နှုံကိုလျှော့လိုက်ခြင်းမဟုတ်ပဲကျွန်တော်တို့ရဲ့လမ်းလျှောက်နှုံးကိုပဲလျှော့လိုက်ခြင်းဖြစ်ပါတယ်ဘလို့ဖြစ်တာပါလဲဒါကြောင့်ကျွန်တော်လည်းသူ့ကိုတေချာကြည့်လိုက်မိပါတယ်ကြည့်နေရင်မှအဲ့ဒီလူကိုမြင်မှုသလိုရှိတယ်လို့လည်းထင်လိုက်တာနဲ့တေချာစဉ်းစားပြီးတော့ကြည့်လိုက်ပါတယ်ကျွန်တော်မှတ်မိသွားပါတယ်အဲ့ဒီလူကတော့တခြားသူမဟုတ်ပဲရေအိုင်ထဲမှာရေစင်ကူးနေရင်ကနေမိချောင်ကြိုက်ခင်ရတဲ့သူပါဒီခါမှာတော့ဘာရဲ့ကြောင့်မသိပဲကြော်ချန်သွားမိပါတယ်ကိုလင်းအချိန်ကြီးတော့မကောင်းတော့ဘူးထင်နေဗျဒီလူကိုမေးလဲအပူပဲဖြစ်မှာပဲထားခဲ့တော့ဗျာဒီလိုနဲ့တောင်ငွေကြောလေးတစ်ခုကိုဖျက်ပြီးတဲ့အခါမှာတော့နောက်ကလိုက်ပါလာတဲ့သူကမျက်စာပြတ်သွားပါတယ်အမလီဗျာဘယ်ကနေဘလို့ကျွန်တော်တို့ရဲ့ရှေ့ကိုရှောက်သွားတယ်မသိပါဘူးအဲ့ဒီလူကတော့အဲ့ဒီလူပါပဲကိုပိုက်ရှေ့မှာကျွန်တော်တို့ရဲ့နောက်ကလိုက်ရတဲ့သူဗျဘာလို့ကျွန်တော်တို့ရှေ့ကိုရှောက်နေတာပါလဲဟာဟုတ်ပါဗျာဒါဗျာသူ့နောက်ကိုအမိလိုက်ကြစို့မျက်ရှိမပြတ်သွားစေနဲ့ဗျာမပြေးုံတမဲတုတ်ချေတင်ပြီးတော့သူ့နောက်ကိုလိုက်ခဲ့ကြပါတယ်အန်ဟောပဲကောင်းတာကတော့အလင်းမြန်လိုက်ခဲ့ပေမဲ့အဲ့ဒီသူကိုလိုက်လို့မမိပါဘူးအဲ့ဒါနဲ့ကျွန်တော်လည်းရုတ်တရက်ဆိုသလိုသူ့ရဲ့နောက်ကိုအပြေးလိုက်သွားမိပါတယ်ဒီခါမှာတော့တစုံတရာကိုခလုတ်တိုက်မိပြီးရှေ့ကိုဟက်ထိုးလဲကျသွားပါတယ်ရှင်မန်းနဲ့မြေပြင်အထိမှာတော့လက်ထဲမှာတနက်မောင်းခလုတ်ကိုဆွေးငင်းမိရတာဖြစ်သွားတာကြောင့်ပြင်းထန်တဲ့ပေါက်ခွဲတန်တွေကြောင့်ရှေ့ကသွားနေတဲ့သူလေနောက်ကိုခြာကနေလှည့်ကြည့်ပြီးတော့တပြိုင်နက်တည်းဆိုသလိုသူ့ရဲ့ရင်ဘက်ကသွေးစိမ်းနေနေတွေကဖွာကနေထွက်ပြီးဟထိုးလေးကျသွားပါတယ်ကျွန်တော်လည်းမှောက်ရဲ့လဲနေရကထပြီးတော့စိတ်ပြက်စွာနဲ့ပဲခြေပြေးလက်ပြေးထိုင်ပြီးအဲ့ဒီလူစီကိုလှမ်းပြီးတော့ကြည့်လိုက်ပါတယ်တနက်ထင်အားကြောင့်မြေပေါ်မှာလူလိမ့်နေတဲ့သူ့ကိုကြည့်ရင်လည်းစိတ်မကောင်းလဲဖြစ်မိပါတယ်ဟဲ့လူဘာလို့မျက်စိမျက်နှာပြက်နေတာတော့ဗျအံ့ဩစရာဗျာဒါဝမ်းသာစရာလေးဗျာမဟုတ်ဘူးလားဘာလို့လဲကိုလင်းရဘယ်လိုပြောလိုက်တာလဲလူသိမ်မှုနဲ့လူသက်မှုအကျဉ်းထောင်နဲ့ရောက်ရမယ့်သူကဝမ်းသာရမှာလားဗျဘာဗျကိုပိုက်ကလည်းဗျာကိုလင်းပြောတဲ့စကားထဲမှာဘယ်မှာအမှားပါလို့လဲဗျဟာကိုကျိုရဲ့မျက်စိလေးဘာလေးလဲတေချာပုတ်ကြည့်ပါဦးဗျလူတယောက်လုံးခွေလဲနေတာမမြင်ဘူးလားကိုပိုက်ကသာမျက်လုံးကိုပုတ်ရမှာကြောက်နေကြီးဗျဘာရဲ့ကဲလာတော့ကြစို့တကယ်တော့ကျွန်တော်ရဲ့ကြည်မှန်ပြီးလဲကြတေဆုံးနေတာလူမဟုတ်ပဲကြောက်နေကြီးပါကိုလင်းတကယ်ကိုအံ့ဩစရာပဲဗျာဘလို့ဖြစ်တာပါလဲကျွန်တော်တို့ကတော့တောကလှည့်စားနေပြီထင်ပါရဲ့ဗျာကဲပါလေဒါတွေကိုထားပါဒီတောင်ကျောထိပ်ကိုရောက်ဖို့အရေးကြီးတယ်ဗျကဲအချိန်ကလည်းမရှိတော့ဘူးနိုင်ဝဲလောက်ခီးပေါက်တော့သွားပြီးရင်တော့ညအိပ်ပြီးတော့စကန်ချကြတာပေါ့ညစာအတွက်ကတော့ပူစရာမလိုတော့ဘူးပြောကျွန်တော်တို့လည်းမှန်းထားသလိုနိုင်ဝဲလောက်ခီးဆက်စရာတော့မလိုပဲအလွန်ตายရတဲ့နေရာလေးတစ်ခုကိုတွေးလိုက်ပါတယ်ရေစင်းနေတဲ့ရေကြီးချောင်းလေးကတော့ကြောက်တုံးကြောက်ခဲတွေနဲ့လည်းပနံရနေပါတယ်ချောင်းကန်တဲ့ဖူးမှလည်းကျူတူကျဲတဲပေါက်နေတဲ့ကျုံးမိန်တွေရဲ့ကြားမှာတော့ကပင်တန်ဝါးတွေကလည်းအစီရီပေါက်လို့ရှိနေပါတယ်ဝါတဲလေးဆောက်ပြီးတဲ့အခါမှာတော့မိဘုံတွေတေတုံချောက်တွေကိုအရှာထွက်ခဲကြပြီးတော့ဝါတော်ရဲ့နောက်ဘက်ကိုထွက်ခဲကြပါတယ်ဟာကိုလင်းဟိုမှာကြည်စမ်းများရွာလေးလားမသိဘူးဗျအေးဗျရွာလို့ပဲပြောရမှာပဲနော်အင်ဂျီကတော့အတော်များပုံရတယ်ဗျဟိုတဲ့အိမ်ဒီတဲ့အိမ်နဲ့ပေါင်းလိုက်ရင်တော့50လောက်တော့ရှိနိုင်တယ်ဗျ
မြေဆိုင်အိမ်လေးတွေဗျာနော်တအိမ်နဲ့တအိမ်ကလည်းပုံစံချင်းကမတူကြပေမဲ့အင်ချီတန်လေးတွေကဒူးစစ်လောက်အမြင်သာရှိတယ်ဗျဟုတ်တယ်ကိုလင်းရမနေ့ပြန်ဆိုရင်ကျွန်တော်တို့ရီမန်ဥတီကျက်ထားတဲ့တောင်ကျောဘက်ကိုပြန်မတက်သေးပဲအဲ့ဒီရွာကိုသွားကြမလားကိုကျဲဘလို့သဘောရလဲဂျော်လေးကအတော်လှမ်းပုံရတယ်ဗျမနေ့ပြန်ရည်ရွယ်ချက်ထားလာတဲ့ခီးကိုပဲဆက်ရင်တော့ကောင်းမှန်ထင်တယ်ဗျကျွန်တော်ကတော့အာယုံမများချင်ဘူးဗျအေးလေဒါဆိုလေမနေ့ပြန်အထီးကရည်ရွယ်ချက်ကိုပဲသွားကြတာပေါ့ညဦးဘက်မှာတော့ကျွန်တော်တို့လေကြောင်တဲ့ကောင်ကိုအရေကုန်ဆုပ်ပြီးတော့တစိုးထိုးပြီးတော့မိခင်လိုက်ပါတယ်အတန်ကြာတဲ့အခါမှာတော့အသားခင်တန်းကကြက်လာပြီးဒင်းမြင့်လန်ယူလာတဲ့ဝီစကီပလင်းကိုဖောက်ပြီးတော့ဝါကန်နဲ့ငှဲ့ပြီးတော့တောက်မယ်အလုံးမှာတော့ကိုယ်နေဦးမြကြီးခဲရင်နဲ့ရောမယ်ဗျဒီလိုနဲ့စားတော့ပြီးတဲ့အခါမှာတော့ကျွန်တော်တို့လေတဲဘော့ကနေဆင်းပြီးတော့မိဘနာကိုတွားရောက်ထိုင်ကြပြီးစကားစမြည်ပြောကြပါတယ်ဂျာစီဦးလူကလည်းအေးလာခဲ့တာဖြစ်တာကြောင့်အေးတံကိုကျွန်တော်တို့ကမီးလုံချင်းနဲ့ရှင်ထဲမှာအပူခံထားခြင်းနဲ့ကာဝယ်ခဲ့ပါတယ်ထင်းမုံမေးမှာစကားပြောနေတဲ့အချိန်မှာပဲကြောင်နေရဲ့အော်တန်ကိုလည်းစူညံစွာကြားလိုက်ရပါတယ်ဒီတော့ကတော့ဗျာကြောင်မပါလားအောက်မိမိတယ်ဗျဟုတ်ပါဗျာကြောင်တွေကလည်းပေါ်မှာပေါ်တတော်လုံးမှာကြောင်မဲရှိတာထဲမှာမိခင်ထားတဲ့ကြောင်သားကလုံလုံရရကုံသွားတဲ့အခါမှာတော့ထူးဆန်းစွာပဲကြောင်တန်တွေကပျောက်ကွယ်သွားပါတယ်ကျွန်တော်လည်းအိယာထက်ကိုရောက်တဲ့အခါမှာတော့အတော်နဲ့အိမ်မပျော်ခဲ့ပါဘူးတောင်တွင်းမြောက်တွင်းနဲ့ကြောင်တို့ရဲ့အော်တန်တွေကြားရအောင်မလားဆိုပြီးနားဆွင့်ထားပြီးမြဲကြီးဟောက်တန်ကြားတစ်တန်ဒေါင်းမြင့်တန်နဲ့ကြော်ဖားတို့ရဲ့စူညံတန်ပဲတစ်ချက်ကြားနေရပါတယ်ကျွန်တော်ရဲ့စိတ်ထဲမှာတော့မိုးလင်းလူမှာပဲနှင်းနှင်းချက်ချက်အိပ်ပျော်သွားတယ်လို့ထင်ပါတယ်ကိုပိုက်ထားအောင်ဗျအာမိုးလင်းပြီလားဗျစူညံတဲ့ကြောင်တန်တွေကြောင့်အိယာကနိုးလာတာဗျဘလို့ဖြစ်တာလဲမသိပါဘူးဗျာအခုထိအော်နေတော့မဲဒီမှာတနေရာလွတ်နေတယ်ဗျဘယ်သူများလဲဘယ်ကိုသွားနေတာလဲဦးကျွေလေးဗျာအဲ့ဒီတောင်ကုန်းဘက်ကိုထွက်သွားလေရဲ့ဝီလင်းကြီးသွားတယ်ဆိုတော့သူ့မှာတခုခုအကြောင်းရှိတော့ဖြစ်မှာပေါ့ဗျကိုလေးမသိဘူးလားညာကိုပိုက်အိမ်မပြောဘူးမလားမနေ့2 နာရီလောက်မှကိုပိုက်အိပ်ပျော်သွားပုံရတယ်ဗျကျွန်တော်စိတ်ထဲလဲဗျာကြောင်နေနဲ့ပတ်သက်ပြီးတော့ဘိုးမကြဘူးဗျအဲ့ဒါကြောင့်ဟိုတွေးဒီတွေးနေပဲကျွန်တော်ကတော့အိပ်ပျော်နေပြီလို့ထင်တာပဲတညာလုံးအိပ်မပျော်ပါဘူးဗျာကိုပိုက်အိပ်ပျော်ပြီးစားမှပဲကိုကျွဲနိုးလာပြီးတော့ကျွန်တော်နဲ့မိဘုံနာမှာစကားထိုင်ပြောသေးတယ်ဗျစကားပြောနေတဲ့အချိန်ပဲဒီနာကဝါပင်အောက်မှာကြောင်တကောင်တွေ့တယ်ဗျမျက်စိလည်းလမ်းမပြီးတော့ရှောက်လာတာလားဆိုတော့ကျွန်တော်လည်းအဲ့ဒါတော့မသိဘူးပေါ့ဗျာဒီကောင်မြင်လိုက်တာနဲ့ကိုကျွဲကတနက်ကိုကောက်ကင်ပြီးတော့ကြောင်ကြီးကိုပြစ်တက်လိုက်တယ်ဗျကြောင်ကတော့ခက်ရွရွဗျကျွန်တော်လည်းတရေနိုးစားတာနဲ့နှစ်ယောက်သားစားလိုက်ကြတာကုံသွားတယ်ဗျာဘလို့ဖြစ်တာလဲဗျကြောင်တန်ကြီးကြားရပြန်ပြီအလွန်ကြီးမားတဲ့တောကြောင်ကြီးကမန်ဖြီရင်းနဲ့ကျွန်တော်တို့နားကိုရှောက်လာပြီးဘာလို့ရမှန်းမသိဖြစ်သွားပါတယ်ကျွန်တော်တို့ကိုတိုက်ခိုက်ခြင်းမဟုတ်ပဲမိကျက်တိုက်ထားတဲ့ကိုကျွဲတို့စားလက်စတက်ကြံဦးကောင်းနဲ့ကိုတချမ်းကြောင်တဲ့သားတွေကိုဝင်ပြီးတော့ဆွဲသွားပါတယ်ကိုကျွဲကစောစီစီအမဲရှောက်ထက်တာဖြစ်မယ်ဗျကျွန်တော်တို့ကခီးဆက်ကြမှာပဲလေတွိုင်းရင်လာရင်ရှာကြမှာပဲမဟုတ်ဘူးလားအခုတော့ဘလို့ကြောင်ထွက်ရတာလဲမသိဘူးဗျမသိပါဘူးကိုပိုက်ရဲ့ကျွန်တော်တင်တော့စူညံနေတဲ့ကြောင်တွေကိုဒေါသထွက်ပြီးတော့အတန်လာတဲ့ဘက်ကိုရှောက်ပြီးတော့ပြစ်ခတ်ဖို့ဖြစ်နိုင်မယ်ဗျဒါဆိုတော့မဖြစ်နိုင်ဘူးဗျတို့ကြကုကြောကိုခေါ်ပြီးတော့ကုကျွန်းတော်လိုက်ကြစို့ဗျအဲ့ဒီလိုနဲ့ချောင်းသားကိုရောက်တဲ့အခါမှာတော့ကျွန်တော်လည်းအလွန်အေးမြလာတဲ့ရေကိုတီးထားတာကြောင့်လက်ခုပ်နဲ့ပဲအသာထိုးပြီးတော့နှိမ့်လိုက်ပါတယ်ဟင်ကိုလေးလာစမ်းမအောင်ဗျာဘာလို့ကိုပိုက်ရဲ့ဒီရေကိုကန်ကြီးစမ်းပါဗျစောစီစီဗျာရေမခဲုံတက်မဲ့အေးလာတဲ့ရေကိုမကန်ရဲပါဘူးဗျစောစီစီပို့ပြီးတော့အေးတာပေါ့စကားဆုံးအောင်တော့မပြောလိုက်ရပဲအန်ဟောစော်နဲ့ကျွန်တော်ကိုကြည့်ပြီးတော့ရေထဲကိုသူ့ရဲ့လက်ကိုနှိချလိုက်ပါတယ်ဘလို့လဲဗျအေးဗျာဒီတခါပဲကြုံမွေးနေဗျမနေ့တုန်းကအရန်အေးတဲ့ရေကအခုဘာလို့နှွေးနေတာလဲဗျတကယ်ဆိုမနေ့အစောပိုင်းမှာပို့ပြီးတော့အေးရမှာလေဟုတ်တယ်ကိုလင်းရကျွန်တော်လည်းစဉ်းစားမြဖြစ်နေတာအရင်နောက်မှာတော့ကျွန်တော်တို့လည်းစကမ်းမှာခဏနားလိုက်ပြီးတော့စကမ်းရဲ့နောက်ဘက်တောင်ကုန်းလေးစီကိုတက်လာခဲ့ကြပါတယ်တောင်ကုန်းလေးဘုတ်ကိုရောက်တော့မနေ့ကလမ်းတွေလိုက်တဲ့ရွာလေးကိုကြည့်လိုက်ပါတယ်နေ့ကကြားနေတာကြောင့်တဲတဲကွယ်ကွယ်တော့မမြင်ရပါဘူးကျွန်တော်တို့ဒီရွာဘက်ကိုသွားရင်တော့ကိုကျွဲကိုတွေ့နိုင်တော့ပါတယ်နော်သူအဲ့ဒီပဲသွားလိမ့်မယ်လို့ကျွန်တော်လည်းထင်နေဗျအဲ့ဒီလိုနဲ့လမ်းမှာတော့ရှာရှာပပမြောင်မီးရှည်တစ်ကောင်ကိုလည်းပြစ်ခတ်ရရှိခဲ့ပါတယ်မနေ့စာကိုတော့
အဲ့ဒီနေရာမှာပဲစကန်ချပြီးအရေးဆုံးမိခင်ပြီးတော့စားလိုက်ပါတယ်။ဒါကြောင့်အချိန်ကုန်ခဲ့ရတာဖြစ်ပြီးရွာလေးကိုမရောက်မိမှာတော့နေကစောင်းခဲ့တာကြောင့်စကန်ချဖို့အတွက်နေရာတစ်ခုကိုရွေးချယ်လို့ဝါတဲ့တစ်လုံးကိုထိုးရပြန်ပါတယ်။နောက်နေ့မှာတော့ကျွန်တော်တို့လည်းရွာလေးစီကိုထွက်လာခဲ့ကြပြန်ပါတယ်။ဒီနေ့တော့ရွာလေးကိုရောက်နိုင်တော့ပါတယ်ဗျာ။ရောက်ပါတယ်ဗျ။အလွန်ရောကျင်ရောနေ့တစ်ချက်ဒီလောက်တော့ရောက်မယ်ထင်ပါတယ်။အဲ့ဒီလိုနဲ့ရှောက်ခဲ့ကြပြီးနေမိုးတိန်လောက်တဲ့အခါမှာတော့ရွာလေးစီကိုရောက်လာခဲ့ပါတယ်။ရွာလို့ပြောရပေမဲ့တကယ်ဆိုတော့တဲစုလေးပဲရှိပါတယ်။တဲစုလို့ပြောရပေမဲ့ဝါကြံကင်းဝါခဲ့ကပြီးဒီနီမိုးတဲ့အိမ်လေးတွေပါ။ပုံစံရွယ်စားတွေကအမျိုးမျိုးရှိပေမဲ့အိမ်တိုင်းကတော့စင်တန်းရိုက်ထားခဲ့တာတပုံစံလေးပါ။အိမ်တိုင်းလိုကဒူးစေးလောက်အမြင့်မှာပဲရှိပြီးစင်တန်းရိုက်ထားကြပါတယ်။ကိုပိုင်ဒီတိုင်းကျွန်တော်တို့သွားနေလိုက်တော့ဘယ်သူမှလာမထိုင်မှလို့တော့ပြောမှမဟုတ်ဘူးဗျ။ဘာလို့လဲ။ဩသူတို့ကိုဒုက္ခပေးမဲ့လူအန်ဒီရပေးမဲ့လူလို့ထင်နေမှာပေါ့ဗျ။ကဲဒါဆိုလေအိမ်ကိုဝင်ကြမယ်ဗျ။အဲ့ဒီလိုနဲ့ကျွန်တော်တို့လေဂျော်ဒန်တစ်ချောက်မှာထူခြားဆုံးရှိတဲ့အင်ကြီးတစ်ခုတွေကိုဝင်လိုက်ပါတယ်။အိုမီမဆန်ရှိပေမဲ့တောက်ဖဆူရတဲ့မြဝင်းတစုံနဲ့ပိုင်ရှင်ကကျော်လူကြီးကလွဲလို့တခြားလူမဖြစ်နိုင်ပါဘူး။ဘာကိစ္စလဲ။ဘာလို့ပေးရမလဲ။ဒီရွာကအကြီးကဲနဲ့တွေ့ကျင်လို့ပါ။ရွာလို့ပြောတာကိုစိတ်ဆိုးပေမဲ့နားလည်ပေးလိုက်ပါမယ်။ကျုပ်ကတော့ဒီမှာရှိတဲ့သူတွေအားလုံးကအာကိုအာထာပြုကြတယ်လေးစားကြတယ်လေ။ချစ်ကြောက်ယူသေးကြတယ်။ဘယ်ကိစ္စမဆိုတိုင်ပင်ကြတယ်လေ။ကျုပ်ပြောစကားကိုလည်းနားထောင်ကြတယ်။အဲ့ဒါကိုအကြီးကဲလို့ခေါ်ခွင့်ပြုရင်တော့ကျုပ်လည်းအကြီးကဲပေါ့ဗျာ။ကဲပြောဘာကိစ္စလဲ။ကောင်းပြီလေ။အဖိုးကြီးကအကြီးကဲပဲဖြစ်ဖြစ်အုပ်ချုပ်တဲ့သူပဲဖြစ်ဖြစ်ပြောရေးဆိုခွင့်ရှိသူပဲဖြစ်ဖြစ်ဒီရွာနဲ့ပတ်သက်လို့ကောင်းစိုးကိစ္စအဝါဝါကိုဆုံးဖြတ်ပိုင်ခွင့်ရှိတယ်ဆိုတော့အဖိုးနဲ့ပဲကျွန်တော်တို့ပြောချင်ပါတယ်။မောင်ရင်မားနေပြီကွ။ကျုပ်ကဒီအိမ်စုလေးကတင်းမြောက်ထားတဲ့လူကြီးတယောက်ဆိုပေမဲ့တကယ်သဘောပေါက်ထားတဲ့နာကပြောရေးဆိုခွင့်ရှိသူဆိုတာမှန်နေကွ။ဒီရွာရဲ့အဆိုးအကောင်းကိုတော့ကျုပ်တယောက်ထင်နေဆုံးဖြတ်လို့ဘယ်ရမှာတော့အများရဲ့ဆန္ဒလည်းမေးရအောင်မယ်လေ။ကျုပ်ရဲ့လုပ်ပိုင်ခွင့်ကသူတို့ကလူကြီးရဲ့လို့တင်မြောက်ထားပြီးမြဲကိုယ်စလေတယောက်သဘောပဲဖြစ်တယ်။ဒီတော့ဒီအိမ်စုလေးမပြည့်စည်ရေးအတွက်တိုးတဲ့ကောင်းမွန်ရေးဆိုတော့အားလုံးကတက်ညီလက်ညီလှုပ်ကြတာပဲ။ဒီတော့ငါလူကြီးပဲလှုပ်ချင်တိုင်းလှုပ်လို့ဘယ်ဖြစ်ပါမလဲ။ကောင်းပါပြီ။ဒီညကကျွန်တော်တို့တညဒီမှာတဲချင်းလို့ပါ။ဟုတ်ပြီသဘောပေါက်ပြီလေ။အိမ်ရှင်ဆိုတာဧည့်သည်ရဲ့ပုံမှာနားလည်မှုအပြည့်ရှိရတယ်။အဲ့ဒီလိုပဲဧည့်သည်ဆိုတာကလည်းအိမ်ရှင်ပုံမှာနားလည်တဲ့ရတယ်။ငါကဧည့်သည်ပဲဆိုပြီးအခွင့်အရေးမယူသင့်ဘူး။ငါကဧည့်သည်ပဲဆိုပြီးတော့အခွင့်အရေးယူပြီးတော့အိမ်ဝန်းခက်မှာချီးတဲ့ယူလို့မဖြစ်ဘူးလေ။ဒါကိုတော့သဘောပေါက်တာ။ကဲဒီမှာတဲမယ်ဆိုတော့အစီအစဉ်ပေးရတာပေါ့။အိတ်ခွင့်ပေးရင်တော့ကျင်းနေပါပြီဗျာ။ကိုယ့်ရဲ့အစီအစဉ်တွေကိုအားလုံးလှုပ်သွားမှာပါ။ကိုထားနေမှာဧည့်သည်လက်ခံပြီးပြီဆိုရင်ကိုကတာဝန်ယူရမှာပဲ။ဧည့်သည်ကဧည့်သည်လိုနေတာအကောင်းဆုံးပဲလေ။ကဲကျုပ်ကတာဝန်ယူပြီးကျုံတော့လိုက်ခဲ့ကြတော့အဲ့ဒီလိုပြောပြီးတော့အိမ်စုလေးရဲ့အဆက်ကိုခေါ်သွားပြီးအိမ်စုလေးရဲ့အစွန်မှာရှိတဲ့အိမ်လေးတစ်လုံးကိုခေါ်လာခဲ့ပါတယ်။ကဲဒီမှာတဲခိုကြစားဖို့တောက်ဖို့ကိစ္စစီစဉ်လိုက်အောင်မယ်။အဖိုးတယောက်ယောက်ကိုခိုင်းလိုက်ပါလား။ကိုကလူကြီးပဲဗျာကိုယ်တိုင်လုပ်ဖို့မသိမှာဘူးဗျ။သဘောမပေါက်ကြသေးပါလားကွ။ကျုပ်ကိုလူကြီးခန့်ထားတာကျုပ်ကိုအလုပ်ပေးထားတာပဲလေ။ကြောင်းမြတ်နေဖြစ်အောင်မလုပ်ပါနဲ့ဗျာ။ကျုပ်ကသူတို့ခန့်ထားတဲ့လူကြီးသူတို့ရဲ့ကိစ္စအဝါဝါကိုကျုပ်ကလုပ်ပေးရမှာသူတို့ကိုပြန်ခိုင်းလို့ဘယ်သိမှာမလဲကျွန်တော်လေမလေးစားပဲမနေနေတာနဲ့ဂါရဝပြုတ်လိုက်တဲ့အခါမှာတော့ကြည်စမ်းအပြောကိုအဟုံးမှတ်ပြီးတော့လွယ်နဲ့လက်ခံနေတဲ့သူတွေမှာမင်းကပါနေပါလားကွကဲသူတို့တဲခုနေထိုင်တော့အဆဆအရလူလေသေးမရှိစီစဉ်ပေးလိုက်အဲဒီလိုသူကလူတယောက်ကိုမှားထားခဲ့ပြီးတော့ဒီနေရာကနေလှည့်ပြန်သွားခဲ့ပါတယ်သူ့ရဲ့စကားကြောင့်ကျွန်တော်ရှက်မိသွားပါတယ်သူ့ရဲ့အပေါ်လည်းအမျက်ဒေါသထွက်မိပါတယ်အကျွေးတစ်ခုလိုလည်းတေးမဲ့ထားမိပါတယ်ကျွန်တော်တို့ဒီမှာတဲလို့ဖြစ်ပါမလားဒိမင်းလိုင်ကတူတူလေးကက်မင်းပါတယ်ဖြစ်ပါတယ်ဗျာအပြောဆိုပေမဲ့သဘောမနှောအလွန်ကောင်းတဲ့သူပါဗျကဲမိတ်ဆွေတို့လိုအပ်တာရှိရင်ပြောတော့အဖိုးထားခဲ့တဲ့သူကအဲ့ဒီလိုပြောပြတာနဲ့အိမ်မြင်ကိုထွက်သွားပါတယ်ဘလို့လဲဗျလိုအပ်တာရှိပြောလဲဆိုတယ်အပြင်ကိုထွက်သွားတယ်ဗျကဲပါဗျာကိစ္စရှိလို့ဖြစ်ပါလိမ့်မယ်ဗျဒိမင်းလိုင်ကအဲ့ဒီလိုပြောပြီးသူတို့ပြင်ပေးထားတဲ့အိယာထက်မှာလဲလျောင်းပြီးတော့အိတ်ချလိုက်ပါတယ်ကျွန်တော်တို့လည်း
အိယာထက်မှလဲလျောင်းလိုက်မိပါတယ်ဘလောက်ထိနေနေချက်ချက်အိပ်ပျော်သွားလဲမသိပဲစူညံနဲ့မြောက်အော်တန်တွေကိုကြားတဲ့အခါမှာတော့အိယာကနေနိုးလာခဲ့ပါတယ်အိယာကနေကြပြာကတိယုံထားလိုက်တဲ့အခါမှာတော့အန်အောဖွေရတွေကအတိပါကျွန်တော်ရဲ့နဘေးမှာတော့ဒင်းမင်းလိုင်နဲ့ကိုကျော်ကနေနေချက်ချက်အိပ်ပျော်နေကြပြီးကျွန်တော်တို့တွေကမြေရိုင်းချောက်တွေရဲ့ကြားမှာအိပ်ပျော်နေခဲ့တာပါညကကျွန်တော်တို့ကိုအဖိုးကိုစီစဉ်ပေးတဲ့အိမ်လည်းမဟုတ်တော့ပါဘူးနဘေးမှာရှိတဲ့တနက်ကိုကောက်ယူပြီးတစ်ပင်ပြားထက်ကမြောက်တွေကိုပြစ်ဖို့အတွက်ချိန်ပြီးတော့မှဒီမြောက်တွေကြောင့်နိုးလာပြီးတော့မြေရိုင်းတောထဲမှာရှောင်းနေတာကိုသိရှိခြင်းလို့တွေးလိုက်မိပြီးပြစ်ခတ်ခြင်းမပြုဘဲနဲ့ခင်းမင်းလိုင်နဲ့ကိုကျော်တို့ကိုနှိုးလိုက်ပါတယ်သူတို့နှစ်ယောက်လည်းအံ့ဩတကြီးဖြစ်သွားပါတယ်ကျွန်တော်တို့လည်းကြပြားကလေးပဲတစ်တုံးတစ်ကိုင်းလေးကိုရွေးလို့မီးရှို့လိုက်ကြပါတယ်ဒီတုန်းမှပဲတနက်တန်ကိုကြားတာနဲ့ခင်းမင်းလိုင်ကိုမေးလိုက်ပါတယ်ဘာကောင်းလဲဗျဘာလဲတော့မသိဘူးဗျလှုပ်ရှားနေတဲ့မျက်တီကိုပြစ်လိုက်တာပဲထီသွားတော့ကိုလင်းရကိုပိုက်တီးထားပြီးတော့သွားနော်ခင်းမင်းလိုင်လည်းထင်းချောင်းတစ်ချောင်းယူပြီးတော့ကျွန်တော်ရဲ့နောက်ကနေကက်ပြီးတော့ပါလာပါတယ်တဖြည်းဖြည်းနဲ့ပြစ်မဲ့နေရာကိုနီးလာပေမဲ့ဘလို့ထူးခြားမှုမှမရှိပါဘူးဟာကိုပိုက်ဒီမှာဗျမျက်ပင်နေရဲ့ကြားမှာတော့အယုတ်ကျိုးပြက်ပုံပြီးတော့လဲကျနေတဲ့တားကောက်တွေကိုထောက်လန်းရင်းနဲ့ပြောပါတယ်ရှုပ်တရက်ပဲနှစ်ယောက်စလုံးကထိတ်လန့်သွားပါတယ်ဒင်းမြင့်လိုင်ကတေးပြီးထင်းပြီးကောက်ယူလိုက်တဲ့တားကောင်ကဒင်းမြင့်လိုင်ရဲ့လက်ကနေရုံးကန်အော်ဟစ်လို့ထွက်ပြေးသွားပါတယ်အဲ့ဒီတားကောင်ကတော့တောကြောင်နဲ့ပါကျွန်တော်တို့ရဲ့လက်ထဲကတောကြောင်နဲ့လွတ်သွားခဲ့တာခက်ကောင်းကောင်းပါကိုကျော်တယောက်ကတော့စိတ်ပြက်လက်ပြက်ဖြစ်သွားပါတယ်အဲ့ဒီလိုနဲ့တညလုံး၃ယောက်သားလဲမိဘုံရဲ့ဘေးမှာငုတ်တုတ်ထိုင်လို့ကြဲ့အိတ်ကျွန်တော်ပဲဖြစ်ခဲ့ပါတယ်မနေ့လင်းအာယုံချိန်မှာတော့အလုံကိုချမ်းအေးလာပြီးဖြစ်တာကြောင့်ထင်းမုံကိုမိချက်ထိလိုက်ပြီးမိုးစင်စင်လင်းတာနဲ့အဲ့ဒီနေရာလေးကနေထွက်ခွာလာခဲ့ပါတယ်အန်အောဖေးကောင်းတာကတော့တောင်ကျောင်းလေးတစ်ကြောကနေကက်လျက်တောင်ကျောင်းလေးကိုကူးလာခဲ့ပြီးမြောင်လေးတစ်ခုချတာဖြစ်ပြီးတော့ဘလို့ကြောင့်တောင်ကျောင်းလေးဘို့ကိုမရောက်နိုင်တာလည်းမသိရပါဘူးကိုပိုက်ဒီမှာကြည်စမ်းမြတောကြောင်ချီရတယ်ဘလက်ဘွားပဲဗျဒီလိုနဲ့တောကြောင်နေရဲ့ချီယာနောက်ကိုရှောက်ခဲ့ရင်လည်းထူးဆန်းတဲ့မြင်ကွင်းတစ်ခုကိုဘာကနေတွေ့ရပါတယ်မနေ့ကကျွန်တော်တို့တွေရောက်ခဲ့တဲ့ရွာတန်းလေးဗျဘယ်လိုဖြစ်တာလဲဗျကဲလာဗျအဲ့ဒီကိုသွားကြစို့အဖိုးကြီးရဲ့အိမ်ကိုပြန်သွားမယ်ဗျကျွန်တော်တို့မနေ့ကဘယ်လိုဖြစ်တယ်ဆိုတာအဖိုးကြီးကတော့အသိဆုံးပဲနေဦးကိုလင်းရဒီလိုပြောလိုက်ပြီးတက်ထဲမှာရှိတဲ့တနက်နဲ့အိမ်စုလေးတွေအပေါ်ကိုနှစ်ချက်လောက်ပစ်လိုက်ပါတယ်တနက်တန်လေးကြောင့်အိမ်ထဲကတောကြောင်တွေကအရွယ်စားမျိုးစုံနဲ့ခုံချပြီးတော့ပြေးသွားကြပါတယ်ကဲသွားကြစို့မနေ့ကရောက်ခဲ့တဲ့အဖိုးကြီးရဲ့အိမ်ကိုဥတီလိုက်ပါတယ်အဖိုးဒီကြောအော်နေခဲ့ပေမဲ့ပြန်ပြီးတော့ထူးတန်အောင်မကြားပဲအိမ်ထဲမှာတော့လုံးဝတိတ်ဆိတ်နေခဲ့ပါတယ်ကိုလေဘာတမ်းမှမကြားဘူးဗျမရှိဘူးထင်နေဗျဘယ်လိုဖြစ်တာလဲဗျကိုကျော်ကတော့တန်တရားလေတန်နဲ့မေးလာပါတယ်တရွာလုံးကတိတ်ဆိတ်နေပြီးဒီတုန်းမှပဲကြော်ထိတ်လမ်းမဲ့စီကနေခြေဖော့ပြီးတော့နင်းတန်ကြောင်ကြပြာကတိကြည့်လိုက်ပါတယ်ကျွန်တော်တို့တွေမျောလင့်နေတဲ့အဖိုးပါဝမ်းသာအားရပဲအဖိုးစီကိုရှောက်သွားပြီးတော့အဖိုးပေသွားနေတာလေလို့မေးလိုက်ပါတယ်ကျွန်တော်ရဲ့အမေကိုဖြေဆိုခြင်းမရှိပဲမြစ်ထောက်နီဆင်းဆင်းကြီးနဲ့ကြည့်နေပြီးတော့အံ့ဩမိသွားပြီးကြောက်လဲကြောက်မိပါတယ်ရုတ်တရက်ဆိုလိုပဲအဖိုးကတွက်လက်စွာနဲ့သူ့ရဲ့လက်နဲ့ကျွန်တော်တို့ကိုလှမ်းပြီးတော့ကုပ်ပါတယ်ကံကောင်းတာတော့အဖိုးကအဲ့ဒီလိုကျွန်တော်တို့ကိုမကုပ်ခင်မှာခွေးကနေတစ်ချက်អော်လိုက်တာကြောင့်ကျွန်တော်ကနောက်ကိုတလန်းဆုပ်ပြီးဖြစ်နေတာကြောင့်သူ့ရဲ့ဒေါသတကြီးကုတ်ချက်ကမျက်နှာနဲ့လွဲသွားပါတယ်တစ်ချက်လမ်းကုတ်ယုံနဲ့အားမရပဲခေါင်းကိုရမ်းပြီးတော့လက်နဲ့ပုတ်ခတ်ပြီးတရဇက်တိုက်ခိုက်လာခဲ့ပါတယ်အဖိုးအိုတရားဖြစ်နေတာကြောင့်ကျွန်တော်ကညတာစွာနဲ့ပြန်လည်တိုက်ခိုက်ခြင်းမပြုဘဲရှောင်းနေလို့ပဲနေခဲ့ပါတယ်ကန်ဆိုးစွာနဲ့ပဲတင်းမြစ်တစ်ခုကိုတိုက်ပြီးတော့ကျွန်တော်လည်းပလက်လန်လဲကျသွားပါတယ်ဒီခါမှာအဖိုးကကျွန်တော်ရဲ့အကူဘော်ကိုခုံပြီးတော့အုပ်လိုက်ပါတယ်ကျွန်တော်ဘော်ခုံအုပ်လာတဲ့အဖိုးကတော့ဒင်းမြင့်လိုင်ကသူ့လက်ထဲမှာရှိတဲ့တနက်နဲ့လှမ်းပြီးတော့ပစ်လိုက်ပါတယ်ကိုလင်းဘယ်လိုလုပ်လိုက်တာလဲဗျပြစ်တက်လိုက်တာလေဗျအဲ့လောက်ထိလုပ်ဖို့မလိုပါဘူးဗျအဲ့ဒီလိုနဲ့ကျွန်တော်လည်းပလက်အနေထားကနေထားရဲလိုက်ပြီးတော့အဖိုးကိုကြည့်လိုက်ပါတယ်ထူးဆန်းလာပါလားဒင်းမြင့်လိုင်ကတော့ကျွန်တော်ကိုပြုံးပြီးတော့ကြည့်နေပါတယ်ဟောမုတ်ဆိုးကကြောင်ကုတ်လို့ကြိုက်လို့တည်တယ်ဆိုရင်တော့လူကြားလို့မကောင်းပါဘူးဗျာကျွန်တော်ကအဖိုးလိုပဲမြင်မိတာဗျကိုလင်းကဘယ်လိုလို့တောကြောင်ကြီးမှန်သိတာလဲကိုပိုင်းနဲ့တိုက်ခိုက်နေတဲ့တစ်ချိန်လုံးအဖိုးရဲ့လှုပ်ရှားမှုတွေကတွက်လက်လွန်အားကြီးတော့မတင်ငါဘူးလေ
ဒါကြောင့်ဖြစ်ချင်တာဖြစ်ဆိုပြီးတော့အရေးဆုံးပြီးတော့ပြစ်လိုက်တာဗျ။ဒါမှမဟုတ်သူ့ရဲ့တိုက်ခွဲကြောင့်ကိုပိုက်ရဲ့အသက်အန္တရာယ်လည်းဖြစ်မှာစိုးရင်ရတယ်လေ။ကျေးဇူးတင်ပါတယ်ကိုလင်းရဲ့ကျွန်တော်တို့ဗျာဒီကိစ္စမျိုးတွေတစ်ချိန်ပဲကြုံမှုလို့လာတော့မသိဘူးဗျ။တော်လေးကိုထိတ်လန့်မိတယ်ဗျာ။တိတ်တော်လည်းမထူးဆန်းပါဘူးဗျာ။ဒါရီယာဖြစ်လေဖြစ်တာတော့ရှိပါတယ်ဗျ။ကဲဆာလောင်နေတာနဲ့အတော်ပဲဗျာ။မလုံးနဲ့ကိုလင်းရကျွန်တော်တို့ဟိုနေ့ကကြောင်နဲ့သားတွေစားကြတော့တညာလုံးကြောင်တွေကစူညံစွာအော်ကြတယ်လေ။ကြောင်နဲ့သားတွေကုံတော့မှအော်တန်ကပျောက်သွားတယ်ဗျ။ကိုလင်းသတိမထားမိဘူးလား။ကဲပါဗျာ။ကြောင်အော်တန်လောက်တော့ပြဿနာရှိမှမထင်ပါဘူးဗျ။နားကြီးတာဟောဗျ။ညဆိုရင်ကောင်းကောင်းမှမအိပ်ရတာ။ဟောကိုပိုက်ကလည်းကျွန်တော်ကတိတ်ဆာနေပြီဗျ။မအိပ်ရတာထက်ဆိုင်တော့မစားရတာကပိုပြီးတော့စိုးတယ်ဗျာ။အဲဒီလိုနဲ့အဖိုးရဲ့အင်ရှင်နားကိုရောက်တော့အိမ်ထဲကနေတခွေခွေနဲ့အော်တဲ့အတန်ကိုကြားရပြန်ပါတယ်။ကိုလင်းအိမ်ထဲမှာတကောင်မြလာပါဗျာဒီတကောင်ဆိုရင်တော့လုံလောက်ပါရဲ့ကျွန်တော်တို့နားကလည်းတကောင်စာရဲ့အတန်ပဲခံနိုင်မယ်ထင်ပါတယ်ဗျ။လင်းမြင့်လိုင်ရဲ့အပြောကြောင့်ကျွန်တော်လည်းပြုံးလိုက်မိပါတယ်။ဒီနောက်မှာတော့ဆက်လိုက်တော့ဖို့အတွက်ပြင်လိုက်တဲ့အချိန်မှာပဲအိမ်ထဲကဟုန်တိုင်းနဲ့တိုက်ခိုက်နေတဲ့အတန်တွေကြားလာကြောင်းတက်တဲမှရှိတဲ့တနက်နဲ့တန်းပြီးတော့ပြစ်လိုက်ပါတယ်။တိတ်ဆိတ်ငြိမ်သက်သွားပြီမဲ့ဘလို့သားကောင်မှထွက်ပြေးသွားခြင်းမရှိတာကြောင့်ကိုလင်းနေအောင်ဗျကျွန်တော်စိတ်ထဲမှာဖြစ်နေတဲ့တန်တရားတစ်ခုရှင်းသွားအောင်လို့အိမ်ထဲကိုဝင်ကြည့်ခြင်းနေအိမ်ထဲမှာတော့တောကြောင်မပြောနဲ့ပရွက်စိတ်လေးတစ်ကောင်တော့မရှိပါဘူးပို့ပြီးတော့တေချာစီဖို့အတွက်အိမ်မောင်ကိုတက်လိုက်ပြီးအခန်းထဲကိုဝင်ကြည့်လိုက်တော့အခန်းနောက်လေးမှာတောကြောင်မိခင်တပိုင်းတစားကိုတွေ့လိုက်ပါတယ်ဦးကောင်းနဲ့ကိုတချမ်းသာရှိတာကြောင့်လွန်ခဲ့တဲ့ရက်ကစကမ်းမှာစားလဲစားတန်းလန်းနဲ့ကြောင်နဲ့ကြီးဆွဲသွားတဲ့အကောင်မှန်ကျွန်တော်သိလိုက်ပါတယ်ကိုပိုက်ဒီမြင့်လိုင်ကလှမ်းပြီးတော့ခေါ်နေပြီဖြစ်တာကြောင့်အိမ်လေးတွေကနေထွက်လာခဲ့ပါတယ်ဒီမြင့်လိုင်ရက်ဆောင်နေတဲ့နေရာကိုအရှောက်မှာတော့အိမ်တွေကနေတခွေခွေနဲ့ကြောင်ရဲ့မန်ဖီတန်ကိုကြားလိုက်ပါတယ်အဲ့ဒါနဲ့ကျွန်တော်လည်းမကြေနပ်ပဲအိမ်လေးစီကိုရုတ်တရက်ပြေးသွားပြီးတော့အိမ်မောင်ကိုပြေးတက်ပြီးအခန်းထဲကိုဝင်သွားလိုက်တော့တောင်စုံမှရှိနေတဲ့ကြောင်သားကြက်တိုက်ကကြွက်လျှောက်တန်းမောက်ကိုရှောင်းနေပါတယ်အဲ့ဒါနဲ့ကျွန်တော်လည်းတောက်တစ်ချက်ကိုခပ်ပြင်းပြင်းခောက်လို့လက်ထဲကတနက်နဲ့ပြစ်လိုက်ပါတယ်အသားတွေကတစားစီဖွာလန်ထွက်သွားပြီးတော့မိကျက်တိုက်ထားတဲ့အသားတွေကသွေးစင်းရှည်ရှည်နေထွက်လာပါတယ်အိမ်ချင်ကပွင့်သွားပြီးအုံနောက်ပွင့်ထွက်သွားတဲ့အပိုင်းစာတစ်ခုကကျွန်တော်ရဲ့ရင်ဘတ်ကိုလှမ်းမှန်ပြီးတော့ကျဲမြင့်ဘော်ကိုတောက်ခနဲ့ကျသွားတာနဲ့ကျွန်တော်ငုံကြည့်လိုက်ပါတယ်အဆွဲတစ်ချောင်းဖြစ်ပြီးတော့ကုန်းကောက်ပြီးတော့ကြည့်လိုက်တော့တက်တန်းလုံးလောက်ရှိတဲ့အဆွဲဖြစ်နေပြီးတခြားကြည့်လိုက်တဲ့အခါမှာတော့ခွင်းပေအဆွဲပါပြီးတော့အဆွဲမှာလည်းသွေးကြည့်တဲ့နေကပါနေတာကြောင့်အိတ်ကထဲကိုထည့်ထားလိုက်ပြီးတော့အဲ့ဒီနေရာကနေထွက်လာခဲ့လိုက်ပါတယ်။ဘာကောင်တွေ့လို့လဲဗျ။လင်းမြင့်လိုင်ရဲ့မိကိုတော့ကျွန်တော်ကလမ်းသွားရင်းနဲ့ဖြစ်ချောင်းကိုစင်ပြောပြလိုက်ပါတယ်။အဲ့ဒီလိုရှောက်လာခဲ့ရင်နဲ့မမျော်လင့်မယ်လမ်းမကူကျွယ်နဲ့စုံမိပါတယ်။ကူကျွယ်ဘလို့ဖြစ်တာလဲဗျာ။မသိပါဘူးဗျာ။အဲ့ဒီနေ့ကအကြောင်းသားစားပြီးကျွန်တော်တို့နဲ့ကွဲကွာခဲ့တဲ့အချိန်ကနေစပြီးတော့သူကြုံခဲ့ရတာတွေကိုပြောပြပါတယ်။စူညံနေတဲ့အကြောင်းသားနေကြောင်ကူကျွယ်လေအဲ့ဒီတန်နေထွက်ပေါ်လာတဲ့ဘက်ကိုစိတ်တီကတဖွာဖွာပေါ်လာခဲ့တာနဲ့တယောက်တည်းထွက်လာခဲ့ပါတယ်။တောင်ကုန်းလေးဘက်ကလှမ်းကြည့်လိုက်တော့ချော်လေးတယောက်ကိုတွေ့တာနဲ့ချော်လေးဘက်ကလာတဲ့အတန်နေဖြစ်တာကြောင့်ချော်လေးဘက်ကိုဥတီပြီးတော့လာခဲ့လိုက်ပါတယ်။အမြင်နီးပြီမဲ့တော်တော်လေးရှောက်ခဲ့ရပါတယ်။မနေ့ဝီလီဝီလင်းကရှောက်ခဲ့ပြီးနေမွန်းတဲလောက်မှာတော့အဲ့ဒီရွာလေးကိုရောက်ခဲ့ပြီးကြောင်အတန်တွေကိုမကြားတာကြောင့်ဘလို့ပဲဖြစ်ပါစေဒီအမြတ်ကိစ္စနဲ့ပတ်သက်ပြီးတော့သိရှိစုံစမ်းမယ်ဒီအမြတ်ကိစ္စနဲ့ပတ်သက်ပြီးစုံစမ်းရင်တော့သိရှိနိုင်မယ်လို့တွက်ပြီးရွာလန်တိုင်းပဲလာခဲ့ပါတယ်ရွာလန်တိုင်းလျှောက်လာခဲ့ပြီးတဦးတယောက်မှမရှိတာနဲ့ဒီဆက်ရအိမ်ကိုစွတ်ပြီးတော့ဝင်ခဲ့ပါတယ်ကံအားလျော့စွာပဲအသက်80လောက်ရှိတဲ့အဖိုးအိုတယောက်ရဲ့နေအိမ်ကိုဝင်မိသွားပါတယ်အဖိုးအိုကအိမ်ထဲကိုအဝင်မခံလိုတာကြောင့်လားသူ့ရဲ့အိမ်မက်ကိုလျှောက်လာတဲ့လူစိမ်းတယောက်ကိုမြင်တာနဲ့အိမ်မြင်ကိုကမန်းကနန်းပြေးပြီးတော့ထွက်လာပါတယ်အိမ်ရဲ့ခန်းပေါင်းမှာပိတ်ရက်ပြီးတော့မြေတောင်နေကြီးနဲ့စိုက်ပြီးတော့ကျင်းနေပါတယ်ကျုပ်ရဲ့ဖြစ်တာကြောင့်ကိုကျွဲလေအဖိုးရဲ့အကြည့်ကိုကြောက်လန့်သွားပါတယ်အဖိုးဒီရွာကိုဘာရွာလို့ခေါ်လဲဗျရွာဟုတ်လားရွာဆိုတာဘာလဲကွာဟိုဒါဆိုလေစိန်တော်ကဘယ်ဘက်မှာရှိတာတော့ဟိုးဘက်မှာအဖိုးကျွန်တော်လမ်းမလာလို့တ냐လောက်တဲခုံဝင်ပြပါလားအဲ့ဒီလိုပြောလိုက်တော့အဖိုးကလိုက်လဲပြူငါချင်းအလင်းမရှိပေမဲ့ခေါင်းချင်းပြပြီးအိမ်ထဲကိုဝင်သွားတာကြောင့်ကိုကျွဲလေနောက်ကနေလိုက်သွားခဲ့ပါတယ်အိမ်ထဲကိုရောက်တော့အဖိုးက
ထိုင်မာလို့လည်းမပြောပြီးမဲ့သူကတမန်လုံးလျှောက်လာခဲ့တာကြောင့်သူ့သဘောနဲ့သူထိုင်ချလိုက်ပါတယ်။ဆိုဒီကောင်းစီမပြောပြီးမဲ့ကျင်းတဲ့ချင်းလဲသူ့မှာရှိပုံမရပါဘူး။အဖိုးကျွန်တော်အာမနာနဲ့နော်ကျွန်တော်အတွက်စိတ်နှောက်ရှက်ဖြစ်မယ်ဆိုရင်ကျွန်တော်တခြားအိမ်မှာပြောင်းပြီးတော့အိပ်ပါမယ်။ကျုပ်ကစကားနဲ့လို့ပါတညတာတော့အိတ်ခွင့်ပြုနိုင်ပါတယ်။နေသားသလိုသာနေပါတော့။အဲဒီလိုပြောပြီးသူ့စီကအကြည့်ကိုလွှဲလို့တကားပေါက်ဘက်ကိုလှမ်းပြီးတော့ကြည့်လိုက်တော့တောကြောင်နှကြီးတစ်ကောင်ကအပြင်ကိုထွက်သွားပါတယ်။အင်မတန်လိမ္မာရင်ကြီးပုံရပြီးအဖိုးကိုမွေးထားတဲ့ကြောင်ဖြစ်လိမ့်မယ်လို့တွက်မိပါတယ်။ကိုကျေကသူ့ရဲ့တနက်ကိုကင်တွေပုတ်တဲ့နေချင်းကိုတော့အဖိုးကကြိုင်နေတတ်ပုံမရပါဘူး။ဒါကြောင့်တနက်ကိုကြမ်းမြင့်ပေါ်မှာလှဲချပြီးသူလည်းခြေလဲဆက်လို့ကြမ်းမြင့်ပေါ်မှာအိတ်ချလိုက်ပါတယ်။မိကနေဖြစ်သွားတဲ့အချိန်မှာတော့ကြမ်းချင်းကတိတ်ငနေဖြစ်သွားပြီးမျက်စိဖွင့်ကြည့်လိုက်ပါတယ်။တောကြောင်ကြီးနဲ့ကောင်ကအိမ်မော်ကိုခုန်တက်လာခြင်းဖြစ်ပြီးအဖိုးကမျက်စိမျက်နှာပြက်ပြီးတော့တောကြောင်နှကောင်ကိုကြည့်ပြီးမျက်ခုံပိမြတာနဲ့ကြောင်ကြီးနှကောင်ကနောက်ကိုလှည့်ဆင်သွားပါတယ်။တဖြည်းဖြည်းနဲ့ကိုကျွဲလဲအိပ်ပျော်သွားခဲ့ပြီးတော့ကြောင်တွေရဲ့ဆူညံတန်းကြောင့်အိယာခါနေနိုးလာခဲ့ပါတယ်။မျက်လုံးစုံကိုဖွင့်ကြည့်လိုက်တော့ကျုံးမင်းအိုကြီးတပင်ရဲ့အောက်မှာသူကအိတ်နေခဲ့တာပါ။ကြပြကြရလူလဲထားလိုက်ပြီးပတ်ဝန်းကျင်ကိုလှည့်ပက်ပြီးတော့ကြည့်နေမိပါတယ်။အဲ့ဒါနဲ့သူလဲထင်းချောက်တွေကိုစုစည်းပြီးတော့မိဖို့လိုက်ပါတယ်။မိဘုံကြီးဖြစ်လာတဲ့အခါမှာတော့ကျုံးမင်းအိုကြီးကိုကြောမိလို့ဆက်လက်အိတ်လိုက်ပါတယ်။မနေ့မိုးစစ်စင်လင်းမှပဲအိယာကနိုးလာခဲ့ပြီးတော့နဘေးချောင်းလေးမှာမျက်နှာတွေ့ပြီးခြေလက်ဆေးကြောပြီးရဲ့နောက်မှာတော့တဲအိမ်သူလေးရှိရာကိုမှန်းလို့ပြန်ခဲ့ပေမဲ့အဖိုးအိုနဲ့တဲစုလေးကတော့ပျောက်ချင်းမလားပျောက်နေခဲ့ပါတယ်။ထူးဆန်းတာကတော့သူအိမ်နေတဲ့နေရာလေးမှာပဲတဝဲလေလေဖြစ်နေခဲ့ပါတယ်။အတန်ကြာနားနေလိုက်တာကြောင့်သူ့ရဲ့စိတ်ကပြန်ပြီးတည်ငြိမ်လာမှပဲအဲ့ဒီနေရာလေးကထွက်လာခဲ့ပါတယ်။ဒီလိုလျှောက်လာရင်လည်းတော်ကြပတကောင်နဲ့ဖို့တကောင်ရှားလိုက်ပြီးဆာလောင်နေတာကြောင့်နေရေးထိုင်ရင်အဆင်ပြေတဲ့နေရာလေးတစ်ခုမှမိဖို့လို့မိခင်ပြီးတော့စားလိုက်ပါတယ်။စားတော့ပြီးတဲ့အခါမှာတော့အဲ့ဒီနေရာကနေထွက်လာခဲ့ပြီးလမ်းမှာမမျော်လင့်မဲ့အဖိုးနဲ့ထိတ်တိုက်တွေ့ပါတယ်။အဖိုးကသူ့ကိုတီးပုံမရမမိပုံမရပဲခက်တီတီနဲ့မျက်နှာချင်းဆိုင်အရက်ကနေရှောက်လာပါတယ်။မျက်နှာချင်းဆိုင်ကြတော့ကိုကျွေကအဖိုးကိုစစ်စစ်ကြည့်ပြီးစကားပြောဖို့ပြင်လိုက်ပေမဲ့အဖိုးကသူ့ကိုတစ်ချက်စိုက်ကြည့်ပြီးတော့ရှေ့ကိုပဲဆက်ချောက်သွားတာကြောင့်သူ့လည်းအံ့ဩသိပြီးတော့ကြံခဲ့ပါတယ်။တတိယလိုက်တဲ့အခါမှာတော့အဖိုးကသူနဲ့အတော်လန်းလန်းကိုရောက်သွားခဲ့တာကြောင့်ကြပြကတိပဲအဖိုးရဲ့နောက်ကိုပြန်ပြီးတော့လိုက်လာပါတယ်။အဖိုးသွားနေတဲ့လမ်းကြောင်းကသူလာခဲ့တဲ့လမ်းဖြစ်နေတာကြောင့်နောက်ရောက်ခံလိုက်ခဲ့တဲ့သူ့တဲ့အခက်ခဲတော့မရှိပါဘူး။အဲဒီလိုနဲ့တဲစုလေးတစ်ခုကိုရောက်တဲ့အခါမှာတော့ကိုကျွဲတယောက်မျက်လုံးတွေပြူးသွားပါတယ်။ညကသူအိတ်ခဲ့တဲ့နေရာမှာတဲစုလေးကရှိနေပြန်ပါတယ်။အဖိုးကအိမ်လေးတစ်လုံးထဲကိုဝင်သွားတာနဲ့သူလည်းလိုက်ပြီးတော့ဝင်ခဲ့ပါတယ်။အဖိုးကနှင်းမြုပ်ဟန်မတူတာကြောင့်အိမ်မောင်းဝမှာပဲကြပြကတိပြန်ထွက်လာပြီးတော့မောင်ရင်ဘာကိစ္စရှိလဲ။အဖိုးကျွန်တော်ကိုမမှတ်မိဘူးလား။မနေ့ကကျွန်တော်အဖိုးရဲ့အိမ်ကဧည့်သည်လေတညတဲခဲ့တာလေ။အေးလေဖြစ်နိုင်ပါတယ်မောင်ရင်ရဲ့ကျိုးစီကိုဒီလိုပဲမျက်စိနဲ့လမ်းမပြီးတော့ရောက်လာတဲ့သူတွေကရှိတတ်တာပဲလေ။အဲ့ဒီထဲမှာမောင်ရင်လည်းပါခြင်းပါမှာပေါ့။အဖိုးရဲ့ညကကျွန်တော်အဖိုးရဲ့ဒီအိမ်လေးမှာပဲအိတ်ခဲ့တာလေ။တရင်းနူးတော့အိမ်လေးကလည်းမရှိတော့ဘူး။တခြားအိမ်တွေလည်းမရှိတော့ဘူးဗျ။အဲ့ဒါဘလို့ဖြစ်တာတော့။မောင်ရင်မားနေပြီ။ဟော်ဒီအိမ်လေးရဲ့ဘေးကအိမ်လေးရဲ့ဟာနေပေါင်မြောင်များစွာတွေကရှိနေတာပဲ။ဟော်ဒီအိမ်သားကကျုံးမင်းကြီးကတတန်80လောက်ရှိနေပြီ။ကျုပ်လူပြိုပေါက်ဘွားကစိုက်ခဲ့တာပဲ။ကဲမောင်ရင်ဒီတခါတော့ကျုပ်စီကိုမျက်စိနဲ့လမ်းမပြီးတော့ရောက်လာတာတော့မဟုတ်နိုင်ဘူး။ကဲပြောဘလို့အကြောင်းရှိလို့ပြန်လာခဲ့တာလဲ။ညအကိစ္စကျွန်တော်အစာမကြေလို့အဖိုးကိုလမ်းမှာတွေ့တာနဲ့ပြန်ပြီးတော့လိုက်လာတာပါ။ဘာကြောင့်လဲဘလို့ကြောင့်လဲဆိုတာကျွန်တော်သိချင်ပါတယ်။ရှင်းရှင်းလေးပဲမောင်ရင်ရဲ့ကျုပ်ပြောခဲ့ပြီးပါရောလား။ဒီအိမ်စုလေးကလွန်ခဲ့တဲ့နှစ်ပေါင်းများစွာတည်းကရှိနေတယ်။ဘယ်မှလည်းမရောက်ဘူး။ခက်တာကလူတော်တော်များများကအလိုက်ကန်းဆုံးမသိကြဘူးလေ။ဧည့်သည်ဟာဧည့်သည်လုံးမနေကြဘူး။ကိုအိတ်ချင်တဲ့အိတ်ပေါ့။တတောင်တက်တာအိတ်ပြော်သွားဖို့ကအဓိကပဲမဟုတ်ဘူးလား။ပူစားချင်တဲ့စားပေါ့။အစာစားရပြီးအစာပြင်းရင်ပြီးရောမဟုတ်ဘူးလား။ဘာလို့ဆက်ဆက်ဆူဆူလှုပ်ချင်တာလဲမသိဘူးကွယ်။မောင်ရင်ကိုကြုတ်ပြောတာကစိတ်ဆိုးလို့ပြောတာမဟုတ်ဘူးနော်။မောင်ရင်ဘာသာဆက်ဆက်ဆူဆူနိုင်လို့အချိန်တွေလွန်ပြီးလိုရာခီးကိုမရောက်နိုင်တာ။လူတွေကအိတ်ချင်ရင်အိတ်လိုက်အိတ်ပြော်သွားဖို့ကအရေးကြီးတာပဲ။အရသာခံကြရတယ်ဆိုတာပြည့်ရှံနေတဲ့သူတွေအတွက်ပါကွာ။လူတွေဟာမွေးနေတေးကြီးပဲဒီကြားကာလမှာအာဟာရဖြည့်ဆည်းဖို့ဆိုတာလုပ်ကြရတယ်။အရသာခံနေစားတယ်ဆိုတာတဏှာပဲလေ
တနာဆိုတာတက်မဲ့ချင်းတနာကိုဖျက်ဖို့စဉ်းစားပါကွယ်တက်မဲ့ချင်းဆိုတာတန်ရောစင်နဲ့ပြောလို့ရတယ်တန်ရောစင်ကိုတွင်ကြီးသွားရင်လေကိုသွားခြင်းဟာသွားလို့မရဘူးလေအနောင်ဖွဲ့ဖြစ်သွားပြီကွာကဲမောင်ရင်ကိုကြိုပြောမယ်မောင်ရင်အခုမျက်စိလေလမ်းမနေတယ်မို့လားဟုတ်ပါတယ်ဗျာမောင်ရင်ကျုပ်ကိုညာကကိစ္စဘာဖြစ်တာလဲညာဖြစ်တာလဲမင်းနေမယ်စာအပြန်လန်းကိုပြန်ရှာရမယ်လေလူတွေကမလိုအပ်တာတွေကိုရေးကြီးခွင်နဲ့လှုပ်နေတော့ခက်တာဘောကွလိုအပ်တာကိုပဲလှုပ်ကြကဲမသိနားမလည်တဲ့သူကိုရှင်းပြနေရလို့ဆရာကြီးလို့တယ်လို့ဖြစ်သွားရင်လည်းမကောင်းဘူးကျုပ်ဘာလုပ်ပေးရမလဲမေးတာမေးရတယ်ဗျာတကယ်တော့မောင်ရင်အတွက်အရေးကြီးတဲ့ကိစ္စတစ်ခုတည်းပဲတောင်းဆိုတင်တယ်လို့ပြောချင်တယ်ကျွန်တော်ရဲ့မိတ်ဆွေတွေနဲ့ပြန်ပြီးတော့တွေ့ချင်တယ်ဗျာကျွန်တော်တို့ဥတီရဲ့လမ်းကြောင်းမှန်ကိုရှောက်သွားချင်တယ်အေးဒါပဲလူဆိုတာဒုက္ခရောက်လာပြီဆိုရင်အာကိုတန်းထားကြတယ်အလွတ်ကိုယုံကြည်ကြတယ်ကိုယ်ပိုင်ဆုံးဖြတ်ချက်တဲ့အာကိုရဲ့ဆုံးဖြတ်ချက်ကိုပဲလက်ခံကြတယ်မောင်ရင်မှတ်ထားလိုက်နော်ခဲပါလေကျုပ်ကတော့ခုနှစ်ရက်သားသမီးတွေအတွက်လှုပ်ပေးရမယ်ဆိုရင်တော့မောင်ရင်ဒီညဒီမှာအိတ်မိုးလင်းတာနဲ့မြောက်ဆူဆူကိုသွားရေကြီးချောင်းလေးတစ်ခုကိုထိတ်တိုက်တွေ့လိုက်မယ်အဲ့ဒီချောင်းကိုစမ်းတက်လိုက်ရင်တော့စင်လန်းကိုတွေ့လိုက်မယ်စင်လန်းတိုင်းလိုက်သွားမောင်ရင်ရဲ့အဖွဲနဲ့တွေ့လိုက်မယ်အဲ့ဒီလိုနဲ့အဖိုးရဲ့ညွန်ကြားချက်တိုင်းလှုပ်ခဲ့တာကြောင့်ကျွန်တော်တို့နဲ့ပြန်လည်ဆုံစည်းခဲ့ခြင်းဖြစ်တဲ့အကြောင်းသိခဲ့ရပါတယ်ကဲကိုကျွေးဒီညတော့စကန်းသားတဲ့နေရာမှာပဲညရီစကန်းချပြီးတော့နောက်နေ့ခီးဆက်တာပေါ့ဗျာကိုကျွေးကိုအဖိုးကိုပြောခဲ့တဲ့အတိုင်းကျွန်တော်တို့နောက်ကျောင်းပြန်ပြီးတော့လှည့်ရင်တော့လေရင်ပြတ်တဲ့နေရာကိုရှောက်သွားမှတေးကြတယ်ဗျအဲ့ဒီလိုနဲ့ကျွန်တော်တို့လည်းစကန်းသားတဲ့နေရာတစ်ခုမှာတော့ညရီစကန်းချခဲ့ပါတယ်မနေ့မိုးလင်းတဲ့အခါမှာတော့ကိုပိုက်ညကကျွန်တော်အိမ်မက်မက်တယ်ဗျအဖိုးကြီးကအိမ်မက်ပေးတယ်ဗျမြောက်ဆူဆူဘက်ကိုသွားတစ်ပုတ်ပင်သုံးပင်ဆိုင်နေရာရောက်ရင်စင်လန်းကိုမလိုက်ပဲလမ်းမြောင်လေးတိုင်းဆန်တဲ့မြောင်ထိပ်ကိုရောက်မယ်မြောင်ထိပ်ကနေတောင်ကျောင်းလေးကိုတက်ရင်စင်လန်းကိုတွေ့မယ်အဲ့ဒီစင်လန်းတိုင်းလိုက်သွားရင်တရက်နှစ်ရက်အတွင်းလေရင်ပြက်နေရာရောက်လိမ့်မယ်လို့ပြောတယ်ဗျအဲ့ဒီလိုနဲ့ကျွန်တော်တို့လည်းအိမ်မက်တိုင်းသွားခဲ့တဲ့အခါမှာတော့ကွက်တိပဲဖြစ်နေတာကြောင့်ဝမ်းမြောက်ဝမ်းသာဖြစ်သွားပါတယ်ဒီလိုနဲ့စင်လန်းမှန်ကိုလိုက်ခဲ့တဲ့အခါမှာတော့အဖိုးကိုပြောသလိုပဲလေရင်မြက်ရှိရာကိုရောက်လာခဲ့ကြပါတယ်ဟာလေရင်မြက်ကြီးကိုတွေ့ပြီဖို့ကိုကျွေကဝမ်းသာအားရနဲ့ပြောပါတယ်လေရင်မြက်ကိုတွေ့ရတာမှန်ပြီးကြောက်ကရင်လေးတစ်ခုကဂျားမှခံနေခဲ့ပါတယ်ကြောက်ကရင်လေးကမတ်ဆောင်နေတာကြောင့်အဲ့ဒီနေရာကိုရောက်ဖို့အတွက်လေခက်ခက်ခဲခဲသွားရအောင်ပါကဲကိုလင်းရေလေရင်ပြန်တော့ရောက်ပြီဗျဂျားမှကြောက်ကရင်လေးတစ်ခုကခံနေတယ်ဗျဒါကိုကြော်ပြီးရင်တော့လေရင်မြက်ရှိရာကိုရောက်ပါပြီဗျကျွန်တော်တို့ရဲ့ကုသိုလ်ပေါ့ဗျာဟုတ်တယ်ကိုပိုက်ရကျွန်တော်တို့ထိုးတဲ့ထင်းနံဘက်ကတော့မှန်နေပြီဗျစုအကြီးသေးပဲတွက်ဖို့လိုတော့တယ်ဗျအဲ့ဒီလိုနဲ့ကျွန်တော်တို့လည်းခေရခဲစင်းနဲ့ပင်ပင်မန်းတက်ခဲကြပြီးတော့လေရင်မျက်စီကိုရောက်သွားခဲ့ပါတယ်ဦးကျွေကတော့လေရင်မျက်စီကိုအပြေလွှာသွားနေတာကြောင့်ကျွန်တော်ကဖမ်းဆွဲလိုက်ပြီးအေးဆေးပေါ့ဗျာလေရင်ပြန်တော့ရောက်နေပြီပဲဗျဆန္ဒမစောပါနဲ့ဘာကြောင့်လဲဆိုတော့ဒူဒူရောက်လာခဲ့တာကြာပြီဖြစ်တာကြောင့်လေရင်ပြက်ထဲမှာလည်းတားရဲကောင်တွေကခိုအောင်နေရင်ခိုအောင်တက်မှာပါကျွန်တော်တို့အတွက်အန်ရရှိနေတာကြောင့်အခုလိုပဲတာမြင်ခဲ့ပါတယ်အဲ့ဒါနဲ့ကျွန်တော်တို့လည်းလေရင်တကားကြီးကပွင့်နေတာကြောင့်တကားဝကိုသွားလိုက်ပြီးအတွင်းဘက်ကိုခဲလုံးတွေနဲ့ပြစ်ပေါက်လိုက်ပါတယ်ဒီခါမှာလေရင်ပြက်ထဲမှာဆူညံသွားပြီးတော့မတင်မဲ့ပဲလေရင်ပြက်ထဲကတောကြောင်တွေကကြောက်လန့်တကြားပဲထွက်လာပါတယ်အရင်နောက်မှာတော့ခဲလုံးပေါင်းများစွာကိုတော့လေရင်ပြက်တွင်းကိုပြစ်ခတ်လိုက်ပေမဲ့ဘလို့ထူးခြားမှုမှမရှိတာကြောင့်ကဲကိုကျွေးလေရင်ကိုယ်တွေကိုစိတ်ကြလက်ချဝင်ပြီတော့ဗျာကျွန်တော်တို့မျောလင့်ထားသလိုပဲရွှေငွေကြောက်တံဗရမများတွေရှိမနေပဲစက်ပြတစ်တာလိုရိုက်ထားတဲ့တစ်တာပုံနင်းငယ်ပဲတွေ့ရပါတယ်ဒီချိန်မှာပဲကျွန်တော်တို့ရဲ့ရှေ့ကဝင်သွားတဲ့ကိုကျော်ရဲ့အာမေရိတန်ကိုလည်းကြားရပါတယ်ဘာဖြစ်တာလဲဗျအလားကောင်းပြီမဲ့အခါနောက်ပြီဗျာဘာလဲဗျာပြောစမ်းမှာပုံမင်းလင်းလင်းဒီလေရင်ကတန်မိုးကြီးတဲ့ရတနာတွေတင်လာတာပဲဗျဒါပေမဲ့ရတနာတွေကိုတောကြောင်နဲ့တွေကအကုန်စားသွားပြီဗျာရှော့ဒီမှာကြည့်လိုက်ဘာလဲဗျရတနာမြစ်လေဗျရတနာမြစ်ဟုတ်လားဟုတ်တယ်ဗျအလွန်တန်မိုးရှိတဲ့ရတနာမြစ်လေဗျကြောင်တွေကစားသွားပြီဗျကိုကျွေးကျွန်တော်တော့နားမလည်ဘူးဗျပွင့်ပွင့်လင်းလင်းပြောစမ်းပါအေးလေကိုပိုက်တို့ကိုလင်းတို့ကဘာသိမှလဲဗျဒီမြစ်တွေကအင်မတန်တန်မိုးရှိတာဗျရှာရှာပါပါသိမြစ်တွေလေသူ့ကိုကြောက်တောင်ဝဲမြေးလို့ခေါ်တယ်ဗျ
သူ့ရဲ့အမြင့်ကတန်မာလုံးနေကြောက်ဆိုင်ကြောက်တုံးတွေကိုတော့ဖောက်ထင်းပြီးတော့အမြင့်ဆွဲနိုင်နေဗျဒီပင်ရဲ့အမြင့်ကအသက်ရှည်ကျမ်းမာအတန်းဆွမ်းတဲ့တက်တီလည်းရှိတယ်ရှားပါတဲ့တက်မြင့်တစ်မျိုးပေါ့ဗျာတိုးတိုင်းမှာလည်းပေါက်လိပေါက်တာမရှိဘူးဗျကဲပါဗျာဒါတွေကထားပါတော့ဘလောက်တန်မိုးရှိမှလဲဗျဘလောက်တန်မိုးရှိတယ်ဆိုတာကျွန်တော်မသိဘူးဗျမသိဘူးဆိုတာကတန်မိုးမဖြစ်နိုင်တာကိုပြောတာနော်အဲ့ဒီတက်မြင့်တစ်ခုရဲ့တန်မိုးကတော့သူ့မှာရှိတဲ့အလေးချိန်နဲ့ညီးများတဲ့ရွှေငွေကြောက်တံဗရမ ्या တွေကိုချိန်ရွယ်ပြီးတော့ပေးရတဲ့အမြင့်ဗျဘာပြောတယ်ဟောဒီတင်မီရဲ့အလေးချိန်ကတပိတ်တာဆိုရင်ရွှေတပိတ်တာပေးရတယ်ဗျကြောက်တံဗရမ ्या တပိတ်တာပေါ့ဗျဒါကြောင့်သူ့ကိုရတနာမြေလို့ခေါ်ကြတာဗျဒီလေရင်ကတန်မုံတွေနဲ့ဒီကြောက်တော်ငွေလို့ခေါ်တဲ့ရတနာမြစ်ကိုတင်လာတဲ့လေရင်ပဲဗျပြက်ကြတဲ့အချိန်ကစပြီးတော့ဘသူကမှရောက်လာခြင်းရှိမှာမဟုတ်ဘူးဒါကြောင့်ဒီတော့မှကြက်စားနေတဲ့ကြောင်တွေကဒီအမြစ်ကိုစိတ်ရှိလက်ရှိစားနေတာပေါ့ဗျအခုတော့သူတို့စားလို့ကုန်ပြီလေဗျဘလောက်နှမျောဖို့ကောင်းလိုက်လေဗျအဲ့ဒီလိုနဲ့ငူကြီးချက်မှမပြောရုံတမဲ့စိတ်တဲ့ကြဆင်းစွာနဲ့သူကပြောလာပါတယ်ကိုကျွယ်ပြောသလိုပဲအလားကောင်းပြီမဲ့အခါနှောင်းခဲ့ပါပြီသူကန်းလာတဲ့တင်မြေဟောင်းကိုကျွန်တော်ကတေချာကြည့်မိပြီးလက်မလက်ညှိုးနဲ့ဖိလိုက်တော့ကြည်မွားထွက်သွားပါတယ်ကျွန်တော်တို့ရဲ့ဒီလန်းကြီးခီကတော့အချီနီးပဲဖြစ်ခဲ့ပါတယ်ဟုတ်ကဲ့ပါဗျာဒီနေ့မှပြည်သက်တွေနားဆင်ကြရတဲ့ဇလန်းလေးကတော့စာရေးသူကိုပိုင်ရေးသားထားတဲ့ရတနာမြင့်နဲ့ထူဆန်းသောကြောင်နယ်များဆိုတဲ့ဇလန်းကိုနားဆင်ကြရတာဖြစ်ပါတယ်ဆက်လက်ပြီးတော့လည်းခုလိုမျိုးစိတ်ဝင်စားဖွယ်ရာဇလန်းလေးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာစောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပြည်သက်များအားလုံးပဲစိတ်ဤချမ်းသာခြင်းကိုယ်ဤကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စီပွားလက်လာပါများဒီရေလာတိုးတက်ကြပါစေဗျာ